ဒီဗီဒီယိုမှာဒူးလည်းမဲနေရယ်ဂျိုင်းလည်းမဲနေရယ်ပေါင်ချံလည်းမဲနေတယ်အမျိုးသမီးတွေမျိုးသားတွေရှိရယ်ဆိုရင်တော့ဒီဗီဒီယိုလေးအကြတော့အရင်အကျူရှိမယ်လို့ပြောလင်းပါတယ်ပြီးတော့တခုခု knowledge sharing လုပ်ပြီးလိုက်တိုင်းမှာ comment box အောက်မှာပေါ့နော်ယူရီယန်တို့ကအဲဘာသုံးအောင်မလဲဒရာဘာရော comment လုပ်တာလဲဆိုပြီးအမြဲတမ်းပေါ့နော်အဆင့်လေးအမြဲတမ်းမေးလေးရှိတယ်ဆိုတော့အဲ့ဒီအတွက်ပါရောဒေါက်တာ recommend လုပ်ပေးတဲ့ product လေးတခုခုလည်းဒရာပြပေးသွားမယ်ဆိုတော့ဒီဗီဒီယိုထဲမှာ knowledge sharing လေးအနေနဲ့ဘူတုတာလေးလည်းရသွားမယ်အဲပြီးတော့ဒီ product လေးတခုလည်းရသွားမယ်ပေါ့မင်္ဂလာပါကျမတို့ရဲ့ယူရီပါလူတိုင်းကိုအလှပါနဲ့အရေးပြကြမှာရင်းနဲ့ပတ်သက်ပြီး online ကနေပြီးတော့အကြံပြုဆွေးနွေးပေးနေရဲ့ aesthetic ဆရာဝန်ဖြစ်ပါတယ်ဆိုတော့ဂျိုင်းမဲတာပေါင်ချံမဲတာဂျူးမဲတာဘာဖြစ်လို့လဲဆိုတော့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကကြတော့ဒီ Asian ဘက်မှာအာရှတိုက်ဘက်မှာနေတဲ့လူသားဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့အရေးပြပိုင်ဆိုင်မှုအကိုဟိုဘက်ကနောက်တိုင်းမှာနေတဲ့လူတွေထက်စာရင်ဆိုပြီးပို့ပြီးမဲနိုင်တဲ့အခြေအနေပိုများတယ်အဲ့တော့ငကိုတွေကပိုင်ဆိုင်ထားတဲ့ပုံစံလေးအဲ့လိုမျိုးဖြစ်နေတာပေါ့အဲ့တော့တချို့လူတွေမှာဒီဘက်လူတွေမှာတော့မှတချို့လူတွေကဖြူတယ်တချို့လူတွေကကြတော့ညို့အညို့များတယ်ဆိုတော့ဘာကွာွားလဲဆိုတော့ဒီပေါင်ဆံမဲတာကကြတော့များသောအားဖြင့်အမျိုးသမီးတွေပုံမဲတာတော်တော်တွေ့ရတယ်ဘာဖြစ်လဲဆိုတော့ freshing ပုတ်အားတွေများတယ်ပြီးတော့ကတအားကျက်တဲ့ဟာတွေသူတို့ဝတ်ကြတယ်ပြီးတော့တို့ကအမျိုးသမီးကတလားတလားဆိုရင်ဒမတာလာတယ်ဆိုရင်သူတို့ပက်တို့ပါလို့ခံရတာမျိုးတွေရှိရပေါ့တချို့ဆိုပက်တွေပါလေပုံပြီးဟိုကိုသူအနာဖြစ်ကြတာမျိုးပါရှိရအဲ့လိုမျိုးဆိုရင်တော်တော်လိုကကြတော့ဒီပက်အစာကိုတံပိုးလေးအနေနဲ့အစာထိုးအသုံးပြုခိုင်းရမျိုးရှိရပေါ့နော်ဆိုတော့ဒီအကြောင်းအရာလေးပဲပေါင်ချံကိုဒီညိုစေဖို့အတွက်မလန်နီလေးတွေထွက်စေဖို့အတွက်အားပေးနေတဲ့ပုံစံလိုမျိုးဖြစ်သွားတယ်ဆိုတော့ပေါင်ချံသက်သာခြင်းနဲ့ဆိုရင်အဲ့ဒီညိုလာလေးတွေသက်သာခြင်းနဲ့ဆိုရင်တော့ခုနဖြစ်စေတဲ့အကြောင်းအရာကိုပြန်လျှော့မှာပဲရမယ်ပြီးတော့နောက်တစ်ခုကကြတော့ဒီဂျိုင်းမဲရပေါ့ဂျိုင်းမဲတဲ့ကိစ္စကကြတော့အမျိုးသမီးဒီနည်းနည်းပြည့်တဲ့အမျိုးသမီးတွေပေါ့နော်ဒီဟာလေးတွေဝိညာဉ်ရတဲ့အမျိုးသမီးတွေပြည့်တဲ့အမျိုးသမီးတွေဆိုရင်ပို့ပြီးတော့ဒီဂျိုင်းလေးတွေကပုံညိုရတယ်ပြီးတော့ဒီနားမှာပို့ပြီးတော့အောင်းတယ်ပေါ့ဆိုတော့ bacteria တွေပို့အောင်းပြီးတော့အနံ့တွေပို့ထွက်တယ်ပြီးတော့ပူတဲ့အချိန်ကဖြစ်တဲ့အတွက် friction တွေများပြီးတော့ပို့ပြီးတော့ညိုလာတဲ့သဘောရှိတယ်ပြီးတော့နောက်တစ်ခုကကြတော့ဒီတင်မလေးတွေမဲတယ်ဓူးလေးမဲတယ်ပေါ့တင်မဆိုရင်လည်းတို့ကထိုင်များတယ်ဆိုတော့ကျမ်းမြေပေါ်မှာထိုင်များတဲ့အချိန်ကြားတဲ့အချိန်ကြားရင်ဆိုရင်ဒီအယိုးနဲ့ဒီကျမ်းမြေအမာသားနဲ့ကြားထဲမှာတို့ကအသားလေးကိုညှက်ပြီးတော့ကြာကြာထားတော့ friction တအားများပြီးတော့ဒီဟီကများလာလေးပူလာလေးမယ်လနင်တွေကလည်းခဏခဏများလာလေးဆိုတော့တင်မလေးတောင်းဝိုင်းလေးမှာဆိုရင်အကုန်လုံးဖြူတယ်ဒါပေမဲ့ဒီထိုင်နေတဲ့နှစ်ကွက်လောက်လေးပဲဟိုညိုနေတာမျိုးလေးပေါ့နော်အဲ့လိုမျိုးလေးလည်းရှိတယ်ဆိုတော့ပြီးတော့ level ဒီဒူးကောင်းပေါ့နော်ဒူးကောင်းတို့ပါလို့ဆိုရင်လည်းပဲဥပမာများသွားပြီးဂျင်းစောနေတဲ့အမျိုးသားတွေအမျိုးသမီးတွေရဲ့အဲတချို့ကြောက်ဂျင်းစအရာကိုဒီလိုမျိုးညူနေရမျိုးလေးရှိရပေါ့နော်အဲတချို့ကြောက်တော့လည်းဒီဘော်ဒီလိုရှင်းနေတိတ်မလဲဘူးအဲ့လိုမျိုးဆိုရင်လည်းပဲအဲဒီဒူးနှစ်ခုကပဲညူနေရမျိုးကြီးရှိရပေါ့ဆိုတော့သူ့နေရာနဲ့သူ့အကြောင်းပြချက်နဲ့ကကြတော့သူ့ဟာနဲ့တော့ဖြစ်နေကြတယ်ပေါ့နော်ဆိုတော့တချို့မျိုးသမီးတွေကကြတော့အဟာနဲ့ပတ်သက်ပြီးတော့စိုးရိမ်စိမ်ဖြစ်ကြတယ်ကြာတချို့မျိုးသမီးတွေကြတော့တိတ်ပြီးစိုးရိမ်စိမ်မဖြစ်ကြဘူးဆိုတော့ကိုယ့်အောင်တကယ်စိုးရိမ်စိမ်ဖြစ်နေတဲ့လူတွေကြတော့ပြောင်းကုလို့ရလားဘာလို့အောင်မှာလဲ aesthetic treatment နေပါရှိလဲဆိုရင်ကြတော့ဒါတော့လို့စီမှာဆိုရင် laser treatment ပေါ့နော် generally အရာဆရာဝန်တော်တော်များများလောက်တာကကြတော့ဒီ laser treatment ရှိမယ်ပြီးတော့လို့ chemical peeling ရှိမယ်ပြီးရင်တော့တို့တခြား injection လေးတွေထိုးမလားပေါ့เนาะဆိုအမျိုးမျိုးတော့ရှိရပေါ့เนาะချိုးကြောက် microneedling တွေလည်းလုပ်ကြတယ်ဆိုတော့တော်တော်များများကကြောက်တော့ဒီ aesthetic treatment တွေကိုလုပ်ဖို့စင်မပြေဘူးဈေးများတယ်ဒီတိုင်းလေးပဲလိမ့်ဈေးတို့တောက်ဈေးတို့မရဘူးလားအဲ့လိုမျိုးကြီးလည်းမေးကြရမျိုးလည်းရှိရဆိုတော့ဒီ video ထဲမှာတော့ဒါတာလိမ့်ဈေးတွေထဲမှာဆိုရင်ဒီဘာ ingredients တွေကိုသုံးသွားလဲဆိုတာကိုဒါတာချမ်းပြပြောပြသွားမယ်ပေါ့เนาะဆိုတော့ whitening ingredients တွေထဲမှာဆိုရင်ဒါတို့ဒီ kojic acid တို့ပြီးနောက်တစ်ခုကဟာရိုကွီနိုလုန်တို့ပြီးနောက်ကနိုင်စနမိုက်တို့အဖော်ဘူတင်းဗီတာမင် C အက်စထရာပေါ့နော်အများကြီးရောရှိတယ်ဒီ lighten ဖြစ်စေတဲ့ဟာဒီအရေးပြားတစ်ကွက်လေးကိုပို့ပြီးတော့ lighten ဖြစ်စေတဲ့ ingredient စီအများကြီးရှိရပေါ့နော်ဆိုတော့ဒီနေ့တော့ပြပေးသွားမယ် product ကကြတော့ဒီနာစနမိုက်ပါမယ်ပြီးနောက်တစ်ခုကအဖော်ဘူတင်းပါမယ်အဲ့ဒီ lightening agent နှစ်ခုကိုသူက combine လုပ်ပြီးရောသူရဲ့ product လေးကိုထုတ်ထားတာပေါ့နော်ဆိုတော့အဲ့ဒီဟာလေးပြောပြသွားမယ်ဆိုတော့ယူရီယန်တို့အထဲမှာလည်းအဲ့ဒီ product နဲ့ပတ်သက်ပြီးတော့စိတ်ဝင်စားစရာရှိရဲ့တကယ်တမ်းလည်းတကယ်လည်းကိုယ့်ရဲ့ဒီညိုနေရတာလေးကို concern ဖြစ်နေရဆိုရင်တော့အဲ့ဒီ product ကိုတော့ try ဖို့တော့ဒါ recommend လုပ်စီချင်တယ်ပေါ့နော်ဘာဖြစ်လို့ဆိုတော့ဒါနကိုနိုင်လည်း try ဖို့လေ try ဖို့ရဲ့အချိန်မှာဒါဆိုနှစ်ဘူးလောက်ဆိုရင်တော့စားပြီးတော့တိတာလာတယ်ပေါ့နော်ဆိုတော့ဒီ product တစ်ခုကကြတော့အခုလိမ့်တိုင်းတာနဲ့အခုချက်ချင်းဖြူရင်ကြတော့ဒါတနေနဲ့သိပ်ပြီးတော့ safe ဖြစ်တယ်လို့သိပ်ပြီးတော့ခံစားမခံစားမိဘူးပေါ့နော်ပြီးတော့နည်းနည်းကြောက်တယ်ဆိုတော့ဖြည်းဖြည်းချင်းနဲ့ပေါ့နော်ဒီအချိန်တိုးတွင်းမှာ
အချိန်တိုးတွင်းမှာ reset ကြီးကိုမျောနေရတဲ့စာရင်အဲ့လိုဖြည်းဖြည်းချင်းနဲ့တိတာတဲ့ဟာပေါ့နော်ဆွဲပြီးတော့သုံးလို့ရတဲ့ဟာကိုကြတော့ဒါပိုကြိုက်တယ်ပေါ့နော်အားကြောင့်လည်းဒါဒီ product ကို recommend လုပ်ဖြစ်တယ်တော့သူ့အထဲမှာကကြတော့ဒီ NA ceramic နဲ့ FOB building ဖြစ်တဲ့အဲ့ lightning agent နှစ်ခုကိုသုံးထားရတယ်အဲ့ဆို NA ceramic ကကြတော့သူက 2% ရယ်ပြီး FOB building ကကြတော့ 0.5% ပေါ့နော်အဲ့သူရဲ့ percentage ကိုကြည့်ပြီးကြတော့ low percentage ဖြစ်တယ်ပြီးတော့လောက်ကမားဖြစ်တယ်ပေါ့နော်အဲ့ဆိုတော့သူ့ product ကိုကြည့်ရင်ကြတော့တို့ကဒီဖြည်းဖြည်းချင်းနဲ့တိတာတဲ့ပုံစံကိုပဲတွားရမယ်သဘောကိုပို့ဆောင်နေပို့ဆိုတော့ဒါပါတစိမ့်လဲဆိုတော့ scrap house ပေါ့เนาะဆိုတော့ဒီ product ကိုတော့ကြိုက်တယ်သူ scrap house ကသူတို့ official page ရှိရယ်ပေါ့เนาะသူတို့ distribute ပင်တိုင်းလုပ်နေတဲ့page ရှိရယ်ဆိုတော့အဲ့ page မှာလည်းဝင်ကြည့်လို့ရတယ်သူတို့ good feedback ကိုတော်တော်ရတယ်ပေါ့เนาะ reputation တော်တော်ကောင်းတဲ့ထဲမှာပါတယ်အဲ့ဒီ scrap house ကပေါ့เนาะဆိုတော့ဒါသုံးကြီးရဲ့ချိန်မှာဆိုရင်လည်းအဆင်ပြေရဲ့အဲကြိုက်တယ်အဲ့တော့ Urian တို့ငါ share ပေးရင်တော့ပိုကောင်းမယ်ပေါ့เนาะအဲ့လိုမျိုးဖြစ်တယ်ဆိုတော့အကြောင်းရင်းကကြတော့ဒါတို့အာဒီစကားဆုံးမိရင်ねအဒီမှာ collab လုပ်ဖို့ဖြစ်သွားတယ်အဲ့ဒါနဲ့ဒါက collab လုပ်ရင်ねရတယ်ပေါ့เนาะ video လေးတင်ပေးရင်ねတော့လို့ဟို red ရဲ့ Urian လေးတွေကိုလည်းပဲတို့လည်းစိတ်ဝင်စားတဲ့လူရှိရယ်ဆိုရင်ကြတော့တို့ဝယ်ချင်ပါပဲပေါ့เนาะအဲ့တော့အဲ့ဒီအနေနဲ့ကကြတော့တို့ကို percentage တခု short ပေးလို့ရမလားပေါ့နော်ပုံမှန်ဆိုရင်ဒီအပြည့်ပေးနေရတဲ့စာရင်ပေါ့နော်ဒေါက်တာအနေနဲ့ဝင်တဲ့ချိန်ကြာရင်ဆိုရင်ဘာပဲဖြစ်ဖြစ်ယူရန်တို့လည်း percentage တခုရတယ်ဆိုပြီးတော့အဲ့တော့ဒါ code လေးတခုကိုတော့စီစဉ်ထားတယ်ဆိုတော့တကယ်လို့ဒီ scrap house page မှာပေါ့နော် DR0638 ဆိုတော့အဲ့ဒီ code number လေးနဲ့တွားဝယ်တယ်ဆိုရင်တော့ယူရန်တို့ဒီ5% discount ကိုရလိမ့်မယ်ဆိုတော့ကိုယ်ဝယ်ချင်တာပဲဖြစ်ဖြစ်တော့မဟုတ်ကိုယ်တကယ်ချင်နေစိတ်ဝင်စားလို့ဝယ်ချင်တာပဲဖြစ်ဖြစ်ပေါ့နော် direct code ကိုတော့သုံးခိုင်းလို့ရတယ်ဘာပဲဖြစ်ဖြစ်အနည်းနဲ့များ5%လောက်တက်တာရဲဆိုရင်လည်းပဲမစိုးဘူးလေနော်ဒီတိုင်းမူရင်းစေးပြီးမူရင်းစေးပြီးဟိုလိုက်ပြီးတော့ဝယ်နေရတဲ့စားရင်ဆိုရင်တော့ဆိုတော့ဒါပေမဲ့အား duration တစ်ခုတော့ရှိရယ်နော်တစ်နှစ်ပတ်လုံးတော့အဲ့ဒီကုတ်ကြီးနေတော့တော့ပြီးတော့ဝယ်လို့မရဘူးလေနော်ဟိုဘက်ကတော့ထူးလိမ့်မယ်ဆိုတော့ဒါသူတို့နဲ့ဟိုတလားပေါ့နော်တလားလောက်တော့အချိန်သေးပါလို့တလားထဲမှာတော့သူတို့ဝယ်ရဆိုရင်တော့ဒီကုတ်လေးနဲ့တော့ short ပေးပါဆိုပြီးတော့တရာတော့တလား duration ထဲမှာပဲလုပ်ပေးထားတယ်ဆိုတော့ဒီ video ထဲကနေပြီးတော့ဒီ product တစ်ခုကိုရမယ်လို့မျှော်လင့်နေပြီးတော့ခုနကဒေါက်တာဟိုဒီညိုစီတဲ့ကြောင်းလမ်းကြီးကဘာဒီကြောင်းဖြစ်လဲဆိုတာကိုဒေါက်တာပြောခဲ့တယ်ဆိုတော့အဲ့ဒီကြောင်းဖြစ်စေတဲ့အကြောင်းအရာကိုကိုက short နိုင်တယ်ဆိုရင်တော်တော်အကျိုးများတဲ့ထဲမှာပါတယ်ဆိုတော့ဒီ video လေးကိုကြည့်ပြီးတော့အများကြီးနေမှုရှိမယ်လို့မျှော်လင့်ပါတယ်